2022年2月16日မြောက်ပြည်သူ့ကောင်ရေးစုကိုကုလသမဂ္ဂဆိုင်ရာမြန်မာအမေရိကန်ကိုယ်စားလှယ်တာမတ်ကြီးဦးကျော်မိုးထွန်းကိုရွေးချယ်ပေးအကြောင်းအမေရိကန်ပြည်ထောင်စုအခြေစိုက်ပြည်သူ့ကောင်ရေးအဖွဲ့ကမေလ9ရက်နေ့မှာကြေညာခဲ့တာပါဒေသစံတော်ချိန်မေလ28ရက်နေ့မိုးလွယ်ပိုင်းမှာပြည်သူ့ကောင်ရေးဆုရှင်တာမတ်ကြီးဦးကျော်မိုးထွန်းအတွက်ဂုဏ်ပြုဆုပေးဖို့အခမ်းအနားကိုအမေရိကန်ပြည်ထောင်စုလော
ကျွန်တော်တို့ကအကြစီခြင်းလုံးလို့ပေးတယ်ဆိုတဲ့ဥစ္စာတစ်ဖက်ကမှန်တယ်လို့ဒါကျွန်တော်ခုနပြောလို့ပြည်သူတွေပေးတာဖြစ်တဲ့အတွက်ကြောင့်ပြည်သူတွေရဲ့လှုပ်ဆောင်နေချက်ပြည်သူတွေရဲ့စူးစမ်းအားထုတ်မှုကိုအတိမတ်ပြုတာချီးကျူးတာလို့ကျွန်တော်တို့မှတ်ယူပါတယ်ကျွန်တော်တို့ရေးတော့ပေါ့အောင်ရအောင်ပါဗျာ ကုလသမဂ္ဂအစည်းအဝေးခန့်မှန်းတယ်မှာလက်သုံးချောင်းထောင်ဆန္ဒထုတ်ဖော်ကပြည်သူတွေဘက်ကရည်ရည်ကြေသူဖြစ်ပါတယ်လက်ရှိချိန်ထိလည်းအာဏာသိမ်းစစ်ကောင်စီကိုဖယ်ထုတ်နိုင်မှုအတွက်ဒီဇိုင်းမမတ်ပြည်သူဘက်ကရည်ရည်ကြိုးစားနေသူဖြစ်ပါတယ်ဒီအချက်လက်တွေနဲ့သူ့ရဲ့ကြိုးစားအားထုတ်မှုတွေကြောင့်ပြည်သူ့ကိုယ်ရည်စုအတွက်ထိုက်တန်သူဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ အဓိကမောင်းနှင်အားတစ်ခုလို့ပြောလို့ရတယ်။ညစ်လိုက်ရင်ဒီနေရာရောက်လာတာဒီတော့မိုးထွန်းရဲ့လက်သုံးချောင်းကအရန်စကားပြောခဲ့တာပေါ့နော်။ကျွန်တော်တို့ကဘာပေါ်မှာတော့ကုလသမဂ္ဂမှာတော့ဒီလိုမျိုးဖြစ်ခဲ့တဲ့ကိစ္စဒီလိုအမျိုးကိုဒီလိုလုံနိုင်တဲ့လူဒီလိုပြောက်ပဲရှိတာ။ အမေရိကန်ပြည်ထောင်စုအခြေစိုက်ပြည်သူ့ကောင်ရဲ့ဖွဲ့ဟာတကမ္ဘာလုံးမှာရှိတဲ့မြန်မာနိုင်ငံပေါ်ကတိုင်းရင်းသားတွေရဲ့အလူငွေတွေနဲ့ရပ်တည်နေတာဖြစ်ပြီးအများကျိုး ဆောင်တဲ့မြန်မာနိုင်ငံသားတွေကို2019ခုနှစ်ကစပြီးနှစ်ဆင်စုတွေချီးမြှင့်နေတာပါမြန်မာနိုင်ငံအတွင်းပရဟိတလူမှုကူညီရေးဆောင်ရွက်နေသူတွေကောင်းမွန်တဲ့လူပေါင်းဖြစ်ဖို့ကြိုးစားနေသူတွေနဲ့အများပြည်သူစံထားထိုက်တဲ့လူပုဂ္ဂိုလ်တွေကိုရွေးချယ်ပြီးပြည်သူ့ကောင်ရဲ့စုတွေကိုချီးမြှင့်နေတာဖြစ်ပါတယ်ပထမဆုံးအကြိမ်2019ခုနှစ်ပြည်သူ့ကောင်ရဲ့စုကိုနိုင်ငံကူညီမှုအတင်းရန်ကိုဦးဆောင်တ